ရှမ်းကယားနယ်စပ်နဲ့ကယားပြည်နယ်မှာရှိတဲ့စပေးရှောင်စခန်းအများစုမှာပုံမှန်လစဉ်အခြေခံစားတောက်ကုန်ထောက်ပံ့မှုမရတာနှစ်လကျော်ပြီဖြစ်တယ်လို့စပေးရှောင်တွေကပြောပါတယ်ဒီသတင်းကိုတော့ခွန်စောဦးပေးပို့ထားပါတယ်ရှင်ရှမ်းကယားနယ်စပ်ဖေခုံမြို့နယ်နဲ့ကယားကရင်နီဘီဒီမွန်ဆူမြို့နယ်မှာရှိတဲ့စပေးရှောင်စခန်းအများစုမှာပုံမှန်လစဉ်အခြေခံစားတောက်ကုန်ထောက်ပံ့မှုမရတာနှစ်လကျော်ရှိပြီဖြစ်တယ်လို့စပေးရှောင်တွေကပြောပါတယ်အဲ့တလပင်ကနေစားပြီးတော့လာပိုင်ကမ္မပိုင်ကြည့်အဲ့မှာနားတော့ကျွန်တော်လေးလပိုင်ငါးလပိုင်ခဲ့ကြတယ်ငါမရှိတော့သူတို့ပေးတော့ပဲလော့လော့မလော့လော့ကျွန်တော်ကဝမ်းတန်နေရတယ်ဘာဖြစ်လဲဆိုအခုချိန်ကျွန်တော်တရက်50မှကျွန်တော်မရှာနိုင်တာစပေးရှောင်အများစုကိုလူသားချင်းစာနာမှုကုညီရေးအဖွဲ့တချို့ကအခြေခံစားတောက်ကုန်တွေကိုလစဉ်ထောက်ပံ့တာတွေရှိခဲ့ပြီးမဲ့အခုရန်နာနေတာနှစ်လကျော်ကြာနေပြီဖြစ်ပါတယ်အခြားသောဒေတာတွင်ကအလူရှင်တွေလည်းမရှိလောက်ဖြစ်နေတဲ့အပြင်စစ်ပေးရှောင်အများစုမှာစိုက်ပျိုးစားတောက်ဖို့မြင်နေရတဲ့အလုပ်ကိုင်ကလည်းရှားပါးနေတယ်လို့ဆိုပါတယ်ဒါကြောင့်စားတောက်ရေးအတွက်အခက်အခဲများစွာကြုံတွေ့နေရတယ်လို့စစ်ပေးရှောင်တွေကပြောပါတယ်စစ်တပ်ခြေထက်က6လဝင်ခဲ့တယ်ပြီးတော့ရထားတယ်ပြီးတော့အခုကကြတော့ NHC က3လဝင်ခဲ့ပြီးရအခုကကြတော့သူတို့နှစ်ဖက်စလုံးကပြတ်တောက်နေတာပေါ့နော်မလားရှိသွားပြီပေါ့အဲ့ဒါကျမတို့စာနာရိတ်ခါခက်ခဲသွားပြီပေါ့အခုတော့အဲ့ဒီအဖွဲ့အစည်းတွေကမဝင်မဝင်တော့ခါကြတော့အဲ့လိုတွေပေါ့စစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းရှမ်းကယားနယ်စပ်နဲ့ကယားကရင်နီဘီမှာစစ်ပေးရှောင်ပြည်သူတိမ်းတဲ့ချီရှိနေပြီးသူတို့တွေအတွက်မိုးကစားတောက်သုံးရည်နဲ့အခြေခံစားတောက်ကုန်တွေကူညီပေးဖို့လိုအပ်နေပါတယ်ကျွန်တော်ခွန်စောဦးပါ